ยังว่าจะการจีโอเนี่ยเนี่ยชีวิตเปล่าตัวเลยพี่ยังไม่ได้เลยโอ้จะการจีโอโคตัวเลยลุตตาบีโอการโคตัวเลยที่สังคมเนี่ยงั้นไม่เนี่ยงั้นจะจะนายด่วนมาการจะจัดที่ตัวสุดแล้วดูดีกงลงว่าสาวคนนี้จะเอาเย่เลือดกูลุลุยาระเย่ยูซาร์จะเอาเย่กงลงลุบอยู่ตันดีกันแล้วกูว่าอันนี้ยาร์อเมียอยู่เวจงเนี่ยเวลีดูแต่ชีวิตมาเดียมันลุจีบอยู่แล้วไล่กันแล้วเช่นนั้นด้วยเนาะยี่สิบคนเลยมาโมลุตตาตัวอะไรสูไอ้เราอุลีรู้ว่าเรากูกระเด็กกูไปที่กาท่าสวยเลยนับไปลงยงจีอะไรบ่လက်ရှိမှာရန်ကုန်မြို့အတွင်းအင်္ဂါရီမောင်းတွေလူရက်ခံရတာတွေနဲ့တက်ခံရလာတွေမကြာခဏဖြစ်ပေါ်လေရှိပါတယ်ဒီကိစ္စနဲ့ပတ်သက်ပြီးကျူးလွန်သူတွေကိုဖက်ဆီးအရေးယူနိုင်မှုတွေလည်းမတွေ့ရသလောက်ပါပဲအင်္ဂါရီမောင်းတွေအနေနဲ့ဒီလိုကိစ္စတွေကြောင့်ဘလို့တတိထားမောင်းနေလောက်ကင်ရရတယ်လဲဆိုတာကိုရန်ကုန်မြို့တွင်မောင်းနေနေကြတဲ့အင်္ဂါရီမောင်းတွေကို CNN ရဲ့ပြောမယ်စီစဉ်ကနေတွားရောက်မေးမြန်းထားပါတယ်ဝီတို့အနေနဲ့အန်တီအများကြားရနေပြီးတော့ပြုံးကန်ပြီးတော့စားတောင်းနေကြတာလေရှာဖွေနေကြတာအဲ့တော့ဟိုကိုအနေနဲ့တတိထားပြီးတော့လူကိုကြည့်ပြီးတော့နေရာရွေးပြီးတော့လိုက်နေရတာပေါ့အချိန်လဲချိန်နေရတာပေါ့ဟိုအချိန်နေမကောင်းတဲ့နေရာပေါ့နေရာဆိုတော့ကိုလိုင်းတရာရှိမယ်ကွာတောင်တကုံရှိမယ်ဒီအရှိအကုန်လုံးဘာတော့လိုမျိုးတွေနေရာမျိုးတွေမရှိဟိုမျိုးတွင်းမှာတော့မှဒီနတ်မောက်လန်တလန်ဆိုရရနာမည်ကြီးတယ်ခဏနာတက်ခံနေရတော့ကြာတော့တက်စီတမတ်တော်များများနတ်မောက်တလန်ဆိုလုံးဝမသွားနိုင်ဘူးသွားမလိုက်ဘူးအဲ့မှာသူကအဖွဲစီးတစ်ဖွဲသဘောမျိုးနဲ့ပေါ့သူကလှုပ်ပြီးတော့ကိုကြံစီပြီးတော့လှုပ်နေတဲ့ပုံနဲ့ရှိနေတယ်အဲ့တော့ညောင်သုံးအောင်လည်းတည်တယ်ညောင်သုံးအောင်လည်းအသက်ခံရတယ်ပေါ့ဟိုတလောကမှာဖြစ်သွားတယ်ကိုကြီးတငယ်ချင်းဆိုလည်းအဲ့ဒါခုနှစ်ချက်တောင်ထိုးကန်တာဒါပေမဲ့ तू ကတော့ကံကောင်းတော့ तू မသေးဘူးဒါပကားတော့ပါသွားတယ်ပေါ့အဲ့ကြောင့်မို့ဟိုအန်ဒီရဲ့အများကြီးရှိပါတယ်ခုချိန်မှာတော့အလုံးအဲ့လိုဘယ်လိုမျိုးလှုပ်ဆင်နေလဲဆိုတော့အခုလောဆယ်ကတော့နိုင်ငံရဲ့ပိုင်းအနေနဲ့အုပ်ချုပ်မှုပိုင်းမှာနည်းနည်းလေးဟိုတိတ်ပြီးတော့အားရမှုနည်းနေတဲ့ခါကျတော့လူတွေနည်းနည်းလေးလုတ်ချင်လို့လုံနေပေါ့။ဘာလို့ဆိုအရင်ကဆိုကားတစ်စီးကိုနှစ်နဲ့ချီပြီးပျောက်သွားလဲပြန်မိတယ်လေ။အခုစားကားတစ်စီးကိုခိုးသွားလို့လူတက်ပြီးတော့ကားခိုးသွားတယ်။45မိနစ်မိနစ်50တနာယူတွန်းတယ်မှာကားတစ်စားစီဖြစ်သွားတယ်ဆိုတော့လူတွေအကုန်လုံးကစားဝတ်နေရေးအကြောင်းရဲ့လွယ်တကူလုံလို့ရတာရဲ့အယူဆတွေအကြောင်းရဲ့အကုန်လုံးလုံပြီးတော့တန်နေကြတာပါ။နော်အဲ့တော့အုပ်ချုပ်မှုပိုင်းအနေနဲ့နည်းနည်းလေးသူတို့အနေနဲ့ဟိုတိတ်ရောကြောက်စိတ်တွေနည်းနေတဲ့သဘောမျိုးပေါ့။အဲ့လိုလုပ်ရတယ်ဖြစ်နေတယ်။လူတွေအကုန်လုံးကတော့မိသားစုအတွက်အန်ဒီရာနေပြီးရုံးကံပြီးလှူရှားနေကြတာပေါ့ဒါပေမဲ့ဦးကတော့ဦးမိသားစုအတွက်အန်ဒီရဲ့ကြားနေပြီးရုံးကံလှူရှားပေးမယ်လို့အချိန်နဲ့လူကိုရွေးပြီးတော့လိုက်တယ်ပတ်စံမရခြင်းနေပါစေအန်ဒီရဲ့တော့အပြစ်မခံဘူးလေပေါင်းဆိုတော့ကိုကလည်းသူမြောက်ကောက်လည်းငားမောင်းတာဖြစ်တယ်ပြီးတော့ကိုရဲ့မိသားစုအတွက်ဟိုကိုတကူဖြစ်လို့မရသေးဘူးဆိုတဲ့အတွေ့အကြုံလည်းတွေးထားတယ်လေဒါပေမဲ့သူကသူဖြစ်ကံပါလို့ဖြစ်သွားရင်တော့ခံရမှာပဲလေတတိထားပြီးတော့ကိုရဲ့အတီးကတော့တတိထားပြီးတော့မိုးချိုးလို့6နာရီ9နာရီနောက်ပိုင်းဆိုရင်ဘသူငါငါမလိုက်တော့ဘူးကိုကကိုကားသိမ်းပြီးတော့နေလိုက်တယ်လေအဲ့လိုမျိုးပေါ့အဲ့တော့ဟိုတယောက်နဲ့တယောက်မိသားစုအခက်အခဲတွေရှိတယ်ရှိတော့ကြတော့ကိုကကိုလိုက်တဲ့ခါလေဟိုအခြေအနေပေါ့ဟိုအရန်ဝေးတဲ့တောင်တကုံမြောက်တကုံဒီလိုင်းသားရရွှေပေါက်ကန်ရွှေပြည်သားအရန်ဝေးတဲ့နေရာမျိုးကိုတတိထားပြီးရှောင်းပြီးတော့လိုက်ပြီးတော့ကိုကကိုကိုဟိုဒီနေ့မရလဲနောက်နေ့ရအောင်ကိုကကိုစူးစမ်းပြီးတော့ဝိရိယလေးနဲ့စူးစမ်းပြီးရှာပွေပြီးတော့လုပ်ကြမယ်ဆိုရင်တော့အန်ဒီရဲ့ကြားနေပြီးတော့ရပါလိမ့်မယ်ဟုတ်ငွေဆိုတာတော့ဒီနေ့မရပါဘူးနောက်နေ့ရပါလိမ့်မယ်ကြားတာတော့ကြားဘူးပါအဲ့လိုမတက်သွားပါကိုတွေးကြုံခဲ့ရတဲ့ဥစ္စာတကူကတော့ရှိတယ်ဘောလဲဆိုတော့အချောင်းနှစ်ယောက်ကားငါစီးပြီးတော့ဖုန်းတွေကပိုက်နိုင်သွားတာကြီးပါအဲ့လိုမျိုးကြုံမှုတာကြီးရှိတယ်တိတိနဲ့နိုင်ကြရတော့ဗျာဟိုကားပေါ်မှာကားလာငါစီးရနီနီလေးပဲအဝေးမဟုတ်ဘူးသူ့သွားတဲ့နေရာနီနီလေးနီနီလေးဥစ္စာကိုသူကဘယ်လိုမျိုးနိုင်သွားနောက်ကနေပြီးအာယုံလွှဲတာတော့တယောက်ကအာယုံလွှဲတာတကားလော့ချတဲ့ဥစ္စာဟိုလော့သူ့စင်းကန်ဒီမှာလေလော့ကမဖြုတ်လို့မရဘူးဆိုပြီးတော့ပြောတော့အကောရှိရနေပြီးတော့လောက်ဖွင့်ပေးတယ်ဖွင့်လို့မရအောင်နောက်ကိုလဲကြည့်ရဲ့ချိန်မှာဟိုကတရားကနှိုက်သွားအဲအဲ့လိုပုံစံမျိုးနဲ့တော့ကြုံမှုတာပေါ့အခုကအန်ဒီရရတော့အများကြီးပဲကြုံနေရပဲလေသူတက်စီသမားရေးတည့်ရမယ်လူကိုကြည့်ပြီးတော့လိုက်ကြတာပေါ့အရှင်းဆုံးပြောရင်တော့ဥမာဟိုသူတို့လူပုံစံကြည့်လိုက်လို့ဘလူပုံစံဟိုဘလူပြောမလဲအဲ့လိုဟိုတက်တူးတွေပါနေနဲ့အများကြီးရထိုးထားပြီးသူတို့ငားတဲ့နေရာကြီးကလည်းဟိုဘလူကဟိုအခုတောင်းတကုံဥစားတို့ဘာလို့ပေါ့နော်အဝေးကြီးတွေဆိုရင်တော့မလိုက်တော့ဘူးလို့ဆိုလိုက်တော့ဆိုတော့ဘာလို့အန်ရရှိရလေကိုယ့်အတွက်လဲဟိုကိုတခါကြုံရတာဆိုရင် तू ကကားငားတယ်ကွာ तू တောင်းတကုံကြည်စုလားမသိဘူးငားတယ်ကြည်စုတုတ်တန်လားအောင်ငားတယ်ငားတော့ကိုကပထမဆုံးတော့ရက်ပေးပြီးရိုင်းညင်းလို့မကောင်းဘူးလေညင်းလို့မကောင်းတော့တောင်းတကုံကြည်စုလားဆိုဘယ်လောက်ပေးလဲဆိုတော့မင်းကြိုက်တဲ့လောက်တောင်းတယ်ပေးမယ်ဆိုတော့သူ့ပုံစံကြည့်တော့လဲပေးနိုင်တဲ့အနေထားမှာမရှိဘူးလေမရှိဘဲနဲ့ကြိုက်တဲ့လောက်တောင်းပေးမယ်ဆိုတော့အဲ့လိုလူမျိုးကြီးလိုက်ဝိုင်းရင်တော့လူခံဘူးကများတယ်လေရိုင်းရင်တော့များတယ်လေအရှင်တော့ပြောရင်တော့အဲ့လိုလူမျိုးကြီးတော့မလိုက်သင့်ဘူးတကယ်တကယ်ဆိုတော့
အခုကတော့ဘလုံးမလုပ်ပေးလို့လည်းမရဘူးလေလုပ်ပေးလို့မရဘူးလေဆိုတော့တို့ကအခုကဒီဘက်မှာအရင်ဟိုကိုဆိုးလူနိုင်တွေလည်းအများကြီးထွက်လာတာကြီးလည်းရှိနေအောင်ရှိနေတော့ဘာမှလုပ်ပေးလို့မရဘူးလေလူတယောက်ကိုသွားပြီးတော့ဟိုအမြင်ပိုင်းလည်းဆုံးဖြတ်လို့မရအောင်လေဒီလူကကောင်းလားမကောင်းလားဆိုဆုံးဖြတ်လို့မှမရဘူးမရတဲ့အတွက်ကိုယ့်အကိုစင်ကျင်တုံးတက်ပြီးတော့ကိုယ့်အကိုလိုက်ပေါ့ဒါပဲရှိရမယ်ကြပါလေကားလူပြီးတော့ဟိုတချို့ကြလည်းဒါနဲ့ထိုးသွားတာတို့ဘာလို့ပေါ့တချို့ကြလည်းအသေးတော့တော့ရှိတာပေါ့အဲအဲ့လိုမျိုးတွေတော့ကြားနေတာပေါ့ပစ္စည်းယူလင်းမှာမဟုတ်ဘူးလူကိုတတ်တတ်သွားအဲ့ဒါဆိုအဲ့တော့ဦးလေးတို့ကတော့အခုကရက်ကိုပဲအဓိကထားဆွဲတယ်နှစ်ဖက်လုံးယုံကြည်ရတာပေါ့စီးတဲ့လူအတွက်လည်းယုံကြည်ရတယ်ဦးလေးတို့အတွက်လည်းစိတ်ချရတယ်ပေါ့အဲ့လိုမျိုးယုံကြည်ရတယ်ဆိုတာကရက်ကသူကစီးတဲ့လူကိုလည်းသူကမှတ်ပုံနေဟိုမှတ်ပုံနေဟိုနေရလိမ့်စာအကုန်ကောက်ထားပြီးသားဦးလေးတို့အတွက်ကိုလည်းသူကနေရလိမ့်စာအကုန်ပြည့်စုံကောက်ထားပြီးသားသီးတဲ့လူကလည်းဟိုဥပမာသူတို့ကြီးမှာအကုန်လုံးတနေ့တခါဓာတ်ပုံရိုက်ပြီးတော့တင်ပေးရတယ်အဲ့ဒါမျိုးပေါ့ဦးလေးတို့ကလည်းအဲ့လိုမျိုးတင်ပေးရတယ်ဟိုပြောရင်တချို့ကြလည်းကရက်ကဖြတ်တာဟိုပတ်စင်းလိမ့်ဖြတ်တာများလို့ဘာလို့ပေါ့ညောင်ကြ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 ဝင်ခိုင်းတယ်လို့အဲ့လိုမျိုးတွေကြောင့်တချို့ကမဝင်ကြဘူးဦးလေးတို့ကြအသက်လဲကြည့်ပြီဆိုတော့လေအဲ့လိုမျိုးပေါ့ဝင်လဲဝင်ရပေါ့ငါလူစိတ်ချဖို့ရည်ရည်တယ်အဲ့လိုမျိုးပါဒီတစ်ပတ် CNI ရဲ့ပြောမယ့်စီးစင်းကနေရန်ကုန်မြို့အတွင်းအငှားရင်မောင်းတွေလူရဲအသက်ခံရတာတွေနဲ့ပတ်သက်ပြီးအငှားရင်မောင်းတွေရဲ့သဘောထားအမြင်တွေကိုတွားရောက်မေးမြန်းကတင်ဆက်ပေးခဲ့တာပဲဖြစ်ပါတယ်။